ဇလန်လေးရဲ့အဆမှာတော့အလီဇာလို့ခေါ်တဲ့ဆုံးမတရားကိုတောထဲမှာတွေ့ရပါတယ်။အလီဇာကသူ့ဘာသာသူဆက်သွားနေရင်ခြုံမုတ်တစ်ခုတည်းကိုကြည့်လိုက်မိတဲ့အချိန်မှာတော့စွန့်ပစ်ခံထားတဲ့ကလေးလေးတရားကိုတွေ့ရတာပေါ့။အလီဇာကလည်းဒီကလေးလေးကိုတွေ့ချင်မှပဲမော်ဆွမ်းရည်ကိုခန်းစားလိုက်ရပါတယ်။ဒီလိုနဲ့ပဲအဲလီဇာဟာဒီကလေးလေးကိုမွေးစားဖို့ဆုံးဖြတ်ခဲ့တာပေါ့အခုဆိုရင်တော့16နှစ်ကြာလာခဲ့ပါပြီမွေးစားထားတဲ့ကလေးလေးဗိုင်ယိုလာဟာလည်းအရွယ်ရောက်လာပြီဖြစ်ပါတယ်ဗိုင်ယိုလာဟာအတော်လေးဖွံ့ဖြိုးလာတာကြောင့်ဆိုင်ရှင်တယောက်ဆိုရင်ဗိုင်ယိုလာကိုအဲလီဇာရဲ့အုပ်ထိန်သူတယောက်လို့တော့အထင်မှားနေတပါရင်ဒီလိုနဲ့ပဲအဲလီဇာတို့ဈေးဆက်ဝယ်နေတော့အဲလီဇာဟာ223နှစ်ရှိပြီဖြစ်တဲ့အကြောင်းဇလန်းပြပါတယ်ဟုတ်ပါတယ်သူမဟာအသက်တော်တော်ကြီးနေပါပြီဆုံးမတယောက်ဖြစ်တာကြောင့်ဒီလောက်ထိနုပြိုနေတာပါရုပ်တရက်ဗိုင်ယိုလာကလည်းစင်ခေါ်ကြောက်တွေရောင်းတဲ့ဆိုင်ကိုသွားကျင်တဲ့အကြောင်းပြောလာခဲ့တာပေါ့အဲလီဇာဟာလည်းမသွားဘူးပြောပြီးမယ်ဗိုင်ယိုလာကတော့ဖီနင်းငတ်စ်ကိုစင်ခေါ်ကျင်တဲ့အကြောင်းသာပြောနေခဲ့ပါတယ်ဒါကြောင့်မဲအဲလီဇာဟာရှေးခေါက်တွေတုန်းကစင်ခေါ်ကြောက်ကြောင်တက်ခဲ့တဲ့ပြဿနာတွေကိုပြောပြပါတယ်ဒါလည်းဗိုင်ယိုလာကမရပါဘူးအဲ့ဒီအပြင်လူမြင်ကွင်းမှာကလေးတယောက်လိုပါငိုယူလာပါတယ်ဒါကြောင့်အဲလီဇာဟာဗိုင်ယိုလာကိုစင်ခေါ်ကြောက်ရောင်းတဲ့ဆိုင်ကိုခေါ်လာလိုက်ရတာပေါ့ဗိုင်ယိုလာတယောက်စင်ခေါ်ကြောက်တွေကိုကြည့်နေတော့ဆိုင်ရှင်မကြီးလီယာကတော့အဲလီဇာတို့သားအမိကိုတရင်တနည်းရှိတာကိုအားကြတဲ့အကြောင်းပြောလာခဲ့ပါတယ်ဒါပေမဲ့လည်းဆိုင်ရှင်လီယာတို့တာအမိကတော့စန့်ကျင်ဘက်ဖြစ်တာကြောင့်လီယာဟာအဲလီရှာကိုမနာလိုတော့ဖြစ်မိပါရဲ့ခဏကြာတဲ့ခါမှာတော့ဗိုင်ယိုလာကသူ့လိုချင်တဲ့ဖီနစ်စင်ခေါ်ကြောက်ကိုတွေ့တော့တာကြောင့်တာအမိနေအောင်အိမ်ကိုပြန်လာခဲ့ကြပါရဲ့အဲ့လိုနဲ့ပဲလမ်းမှာတော့အဲလီရှာဟာဆိုင်မာတို့ကလီယာပြောခဲ့တဲ့တင်းကျတဲ့စီးကံတွေကြောင့်ကိုတွေးနေမိတာပေါ့ဒီချိန်ဗိုင်ယိုလာကလည်းချစ်စရာကောင်းတဲ့ပုံစံနဲ့ကျေးဇူးပါလို့ပြောတာကြောင့်အဲလီရှာလည်းသူ့အတွေးတွေကိုဖျောက်ပစ်လိုက်ပါရဲ့ဒီလိုနဲ့ရှေ့ကိုဆက်ကြတာပေါ့တနင်္လာကိုအရောက်မှာတော့ပူရီတာတွေကဗိုင်ယိုလာရဲ့အလှတွေကိုတီးတူပြောလာကြပါပြီဒါပေမဲ့ဗိုင်ယိုလာကသူ့အမေအဲလီရှာကိုလာကြောင်းနေလို့အထင်မှားသွားပြီးဒီယောက်ျားသားတွေကိုချိန်စားတိုက်ဖို့အကြောင်းမှတွေးလိုက်ပါတယ်။စားတောက်ဆိုင်တစ်ခုရောက်တဲ့အခါမှာတော့ဗိုင်ယိုလာကဂီယူဆိုင်ပြီးနေထိုင်မှုအဲလီရှာကိုပြောပါရတယ်။ဒါပေမဲ့အဲလီရှာကသူ့ကိုသူအလောက်ထိမလှဘူးလို့ထင်တာကြောင့်ဗိုင်ယိုလာရဲ့စကားတွေကိုဒီအတိုင်းတန်မှန်လို့ပဲသဘောထားလိုက်ပါတယ်။ဒီအခါမှာတော့ဗိုင်ယိုလာကတခါကသူ့အမေကိုလာကြောင်းတဲ့ယောက်ျားကြီးတယောက်အကြောင်းတွေးမိတာပေါ့။တကယ်တော့ဒီယောက်ျားကြီးဟာအဲလီရှာကိုလာကြောင်းတာမဟုတ်ပဲကလေးတယောက်လို့ထင်သွားတာကြောင့်ချိုးချင်းတွေလာပြတာပါ။ဒီလိုနဲ့အိမ်ရောက်တဲ့အခါမှာတော့အဲလီရှာကသူ့ရဲ့ငယ်တငယ်ချင်းတွေဖြစ်ကြတဲ့ကိုရီနဲ့လူနာတို့အကြောင်းစကားပြောကြပါတယ်။အဲလီရှာကလည်းအပြင်ထွက်ရင်သူ့ကိုဖိုင်ယိုလာရဲ့အလုပ်သင်းလို့ထင်တဲ့အကြောင်းလည်းပြောပြလာပါတယ်။အဲ့ဒီအခါမှာတော့လူနာဟာဆုံးမတယောက်ပုံစံဝတ်စားဖို့အဲလီရှာကိုအကြံပေးတာပေါ့။လူနာဟာစေတနာနဲ့ပြောတာဖြစ်ပေမဲ့အဲလီရှာဟာသူဆုံးမလို့ဝတ်စားရင်ဟောလဝင်းပွဲတော်မှာအထူးဆန်းဝတ်စုံတွေဝတ်တဲ့ကလေးတယောက်နဲ့တူတဲ့အကြောင်းပြလို့ပုံစံဖြစ်သွားမှဖြစ်တဲ့အကြောင်းပြောပြလိုက်ပါတယ်။ဒီလိုနဲ့ပဲသူတို့အဖွဲ့စကားကောင်းနေတော့မှပဲဗိုင်ယိုလာကဖီနင်းငါကိုစင်ခေါ်ပြီးအခန်းထဲကိုဝင်လာပါတယ်။အဲဒီကအဲလီရှာလည်းပြားခတ်သွားပြီးလူနာနဲ့ကိုရီတို့ကလည်းသူတို့မှဒီလိုကလေးမျိုးမရှိတဲ့အတွက်ဝမ်းသာနေကြပါတယ်။ဒီအချိန်ရောက်တဲ့ပဲဗိုင်ယိုလာကလည်းကိုရီနဲ့လူနာတို့ကိုမင်္ဂလာပါအန်တီတို့လို့နှုတ်ဆက်လိုက်တာကြောင့်သူတို့နှစ်ယောက်ကအမားလို့ခေါ်ဖို့ပြောလိုက်ပါတယ်။ဒီအချိန်အဲလီရှာဟာသူတို့ဟာအသက်200ရှိပြီဖြစ်တာကြောင့်အန်တီလို့ခေါ်လို့ရတဲ့ကြောင်းပြောတာကြောင့်ကိုရီနဲ့လူနာတို့ကစိတ်တိုးပြီးအဲလီရှာကိုအနိုင်ကျင့်ကြပါတယ်။ဒီအခါမှာတော့ဗိုင်ယိုလာကလည်းဝင်တားလိုက်ပြီးသူ့ရဲ့အမေကိုဒီလိုမလုပ်ဖို့စိတ်တိုးတိုးနဲ့ပြောတာပေါ့။ဒါကြောင့်မဲ့ကိုရီနဲ့လူနာတို့ကစားနောက်နေတာဖြစ်တဲ့အကြောင်းပြန်ပြောလိုက်ပါရယ်။အဲဒီနောက်တော့သူတို့ကဗိုင်ယိုလာဟာပထမဆုံးတွေ့တဲ့အချိန်တုန်းကနဲ့မတူပဲအများကြီးပြောင်းလဲသွားတဲ့အကြောင်းပြောကြတာပေါ့။ကိုရီနဲ့လူနာတို့ဟာပြန်သွားပြီးတဲ့နောက်မှာတော့အဲလီရှာကဗိုင်ယိုလာရဲ့အခြေအကြောင်းကိုတိခောက်ကြည့်ပါရယ်။ဒါပေမဲ့အခြေအကြောင်းကိုမတွေ့သေးတဲ့ဗိုင်ယိုလာကသူ့အမေဘက်ကချစ်ရမယ်သူတွေ့နေပြီဖြစ်လို့ဒီစကားပြောတယ်ဆိုပြီးအထင်မှားသွားတာပေါ့။ဒါကြောင့်မဲ့ဗိုင်ယိုလာကသူ့ရဲ့အမေကိုဒီအတိုင်းလေးပဲသူနဲ့တူရှိခြင်းတဲ့အကြောင်းမျက်ရည်တွေချိုင်ပြောပါရယ်ဒီခါမှာတော့အဲလီရှာကသူကြီးစားထားမဲ့ကိစ္စကိုတခါမှတွေ့ဘူးပဲဒီအတိုင်းတာမီနီယာအတူတူနေရတာကိုသာပြောရှင်းတဲ့အကြောင်းရှင်းပြပါရယ်ဒီလိုနဲ့နောက်တစ်နေ့မှာတော့ဗိုင်ယိုလာကရင်းနှီးကျွမ်းဝင်ရတဲ့သူတယောက်ရှိခြင်းတဲ့အကြောင်းပြောလာပါရယ်ဒီခါမှာတော့အဲလီရှာဗိုင်ယိုလာပါကြောင့်စင်ခေါ်ကောင်းနေဖန်တီးရတယ်ဆိုတာကိုသဘောပေါက်သွားခဲ့ပါပြီဒီချင်းရုတ်တရက်ပဲဗိုင်ယိုလာကဖီနင်းငှက်ကြီးမွေးထားခြင်းတဲ့အကြောင်းပြောပါရယ်အဲလီရှာကတော့ဒီစင်ကောကောင်တွေကသူတို့ရဲ့အိမ်နဲ့မတင်တော်တဲ့အကြောင်းပြောပြတာပေါ့ဒီခါဗိုင်ယိုလာကကြောင်လေးတစ်ကောင်မွေးဖို့ပြောကြည့်ပါရယ်ဒီကြောင်အကြောင်းပြောတဲ့အခါမှာတော့အဲလီရှာဟာလည်းအရန်ကိုပြောသွားပါရယ်ဒီလိုမျိုးသူ့ရဲ့အမေရဲ့ကြောင်ချစ်တဲ့ပုံကိုတွေ့တဲ့အခါမှာတော့ဗိုင်ယိုလာကသူ့အပေါ်ထားတဲ့အချစ်တွေကိုလက်မလွတ်ချင်တာကြောင့်ချက်ချင်းစိတ်ကူးပြောင်းလိုက်ပါရယ်ဒါကြောင့်မဲ့သူ့ရဲ့အမေမချစ်လောက်မဲ့ရုပ်စုစုမွန်စတာတကောင်ကိုမွေးဖို့အကြံပေးလိုက်ပါရယ်။အဲဒီနောက်မှာတော့ဗိုင်ယိုလာကလေဇာတွေပြင်နိုင်တဲ့အကောင်ကြီးအကြောင်းကိုပြောပါရယ်။ရုပ်တရက်ဗိုင်ယိုလာကဘာလို့တခြားဆုံးတွေလိုမျိုးအဖို့ပြူပေးနိုင်တဲ့စင်ခေါ်ကောင်နဲ့မွေးတယ်လို့အဲလီရှာကိုမေးလိုက်ပါရယ်။ဒီခါအဲလီရှာကလည်းသူ့အတွက်ဗိုင်ယိုလာတယောက်လို့ရှိတာကြောင့်ဒီလိုမျိုးတွေမလိုအပ်တဲ့အကြောင်းပြောပြခဲ့တာပေါ့။အဲဒီနောက်မှာတော့အဲလီရှာကလည်းစင်ခေါ်ကောင်တကောင်မွေးမယ်ဆိုရင်တာဝန်ယူမှုအပြည့်ရှိရတာကြောင့်လွယ်လွယ်မဆုံးဖြစ်ဖို့ဗိုင်ယိုလာကိုပြောပြပါရယ်။နောက်တစ်နေ့မှာတော့ဗိုင်ယိုလာဟာအပင်ပေါက်လေးစိုက်ထားတဲ့ပန်းဟိုတလုံးနဲ့အတူအဲလီရှာစီရောက်လာခဲ့ပါပြီ။ဒီတော့ဗိုင်ယိုလာကတာဝန်ယူမှုအပြည့်ရှိသူဖြစ်ဖို့အခြေခံကနေစလေးကျင်မယ်လို့ပြောတာကြောင့်အဲလီရှာတယောက်ပြောသွားခဲ့ပါရယ်။ဒီအချိန်မှာပဲဖီနစ်ကြီးကတော့သူ့ကိုမရွေးပဲတစ်ပင်ပေါက်လေးကိုရွေးသွားတဲ့ဗိုင်ယိုလာကိုစိတ်ဆိုးသွားပြီဖြစ်ပါရယ်။ခဏကြာတဲ့အခါမှာတော့ဗိုင်ယိုလာကတစ်ပင်လေးကိုရေးလောင်းပါရယ်။ဒီအချိန်ဖီနစ်ကလည်းအနောက်ကနေပေါ်လာပြီးသူ့ကိုသူ့မိုးရည်တွေနဲ့ပတ်ဖြန့်လိုက်ပါရယ်။ပြီးတော့သူလည်းတစ်ပင်လေးကိုရှင်ထွန်ကြည့်သွားနိုင်အောင်ပြဖို့သူ့ရဲ့လေပင်အရှိကြီးကိုဖြစ်အောင်လုပ်လိုက်ပါရယ်။အဲဒီနောက်မှာတော့ဖီနစ်ကဘာမှမသိနားမလဲတဲ့တစ်ပင်လေးကိုသူကသာဆရာကြီးဖြစ်တဲ့အကြောင်းသွားပြောတာပေါ့။
ဒီချင်းဖိုင်ယိုလာတရဖီနစ်နဲ့တပင်ကြီးကိုကြီးနေတော့မှာပဲဖီနစ်ကမိထလာမှာလေဒါကြောင့်ဖိုင်ယိုလာကရင်းနဲ့အမြန်ဆုံးပတ်ဖြန်းလိုက်ရတာပေါ့မိငိန်သွားပြီးတဲ့နောက်မှာတော့ဈေးကနေပြန်လာတဲ့အဲလီရှာတရချော်လဲတာကိုတွေ့လိုက်ရပါတယ်ဒီလိုချော်လဲသွားတာကြောင့်သူ့ရဲ့ရှိကိုရောက်လာတဲ့တခွားတီကိုတွေ့ရပြီးဖီနစ်ကြီးကလည်းလန်သွားခဲ့တာပေါ့ဒီလိုလန်သွားတာကိုကြည့်ပြီးအဲလီရှာကလည်းဖီနစ်ကြီးဟာကြောင်တကောင်နဲ့တိတ်မချနာတဲ့အကြောင်းသဘောပေါက်သွားခဲ့ပါတယ်အဲ့လိုနဲ့ခနာကြမှာတော့ Viola ကသူမချင်တဲ့သူတရားကိုပညာပေးဖို့အတွက် Lara ရဲ့ဆိုင်ကိုလာပြီးတော့အစိတ်လာဝဲပါတယ်အစိတ်ကိုယူပေးပြီးတဲ့နောက်မှာတော့ Lara က Viola ငငယ်ကအကြောင်းတွေကိုပြန်ပြီးပြောပြတာပေါ့ဒီလိုနဲ့ဇလန်လေးက Viola ငငယ်ကအခန်းတချို့ကိုပြန်ပြပါတယ် Alicia တယောက် Viola ကို Lira စီယူလာတော့မှပဲ Lira ဟာစွန့်ပစ်ခံထားတဲ့မိဘမဲ့တွေကိုအသေးသက်ချင်လာအောင်စိတ်တူသွားခဲ့ပါတယ်Viola ကိုစွန့်ပစ်ခဲ့တဲ့မိဘတွေကိုအသေးသက်ချင်နေတဲ့ Lira ကလည်း Alicia ကဒီကလေးစီမှာမှော်စွမ်းတဲ့တချို့ရှိတာကိုခံစားမိတာကြောင့်ထိန်းချုပ်တက်လာအောင်သင်ပေးခြင်းတယ်လို့ပြောလိုက်ပါတယ်။ဒီချိန် Lira ကလည်း Viola လေးကောင်းကောင်းကြည့်ပြလာအောင်နှိုးကြိုတိုက်ကြွေးမယ်လို့ပြောလိုက်တာပေါ့။တကယ်တော့ Alicia ဒီကိုမလာခင်မိခင်တို့နဲ့တထထဲတူတဲ့မော်နိုးရီကိုဖမ်းနှိပ်ကြည့်ပါသေးတယ်။ဒါပေမဲ့လည်းမအောင်မြင်တာကြောင့် Lira စီရောက်လာခဲ့တာပါ။ဒီအကြောင်းကို Lira တီးသွားတဲ့ခါမှာတော့စိတ်တူပြီးဒီလိုအရေးမပါတဲ့အရာတွေကိုလည်းအချိန်မဖြုံးတိဖို့ပြောလိုက်ပါတယ်။တရက်မှာတော့ Viola တရက်အိပ်ပျော်နေရင်စင်ခေါ်အင်းနေနဲ့စင်ခေါ်ကောင်တွေကိုခေါ်နေရတွေ့ရပါတယ်။ Lira ကတော့ဒါဟာတမန်လူတယောက်အနေနဲ့ဆိုရင်အိမ်မက်ရောက်တဲ့သဘောမျိုးဖြစ်တာကြောင့်အရွယ်ရောက်လာရင်အဆင်ပြေသွားလိမ့်မယ်လို့ပြောလိုက်ပါတယ်။အဲဒီနောက်တော့ Alicia က Viola လေးငိုတဲ့အခါကျရင်ချော်လို့မရတဲ့ပြဿနာကိုထပ်ပြောကြည့်ပါတယ်။ဒီခါမှာတော့ Lira ဟာ Gay United ရဲ့အကြီးလေးတွေနဲ့စိုက်ကြည့်ပေးလိုက်ရင်ငြိမ်းချမ်းသွားကြတဲ့အကြောင်းပြောပြလာတာပေါ့။မဆရာရှိတာတွေကိုမှတ်ပြီးတဲ့နောက်မှာတော့ Alicia ဟာထင်းနာထအားရန်တန်တဲ့ Viola ကိုထိန်းရခဲ့တဲ့အကြောင်းဆက်ပြောပါတယ်။ပြီးတော့ဒီလိုမျိုးအခက်အခဲတွေများတာကြောင့် Alicia တချို့နေရာတွေမှာပါမှော့ပညာကိုသုံးပါတယ်။Alicia ဒီလိုမှော်ပညာတွေကိုတုံးပြီးဖြက်လန်းတွေကိုလိုက်တာကြောင့်စိတ်ထဲမှာတာဝန်မရှိလို့ခံစားနေရတာပါဒီခါ Lira ကလည်းဘယ်နီလန်းကိုပဲတုံးကိစ္စမရှိပဲမိသားစုတိုင်းကသူတို့ရဲ့ကလေးတွေကိုမတူညီတဲ့နီလန်းတွေနဲ့ပြိုးထောင်တာဖြစ်တဲ့အကြောင်းရှင်းပြတာပေါ့အဲဒီနောက်မှာတော့ဇလန်လေးကလက်ရှိကာလကိုပြန်ပြီးပြပါတယ် Lira ဟာ Viola ကိုအစိတ်တွေပေးပေးကြည့်ပြီးချင်းမှာပဲ Alicia ဝင်လာခဲ့ပါတယ်ဒီခါ Lira ရဲ့စကားကြောင့်သူ့ရဲ့အမိစူးစားပုံတွေကိုတီးသွားတဲ့ Viola က Alicia ကိုဖတ်ထားလိုက်တာပေါ့ရုပ်တရက်ပဲ Alicia က Lira ရဲ့တာကိုမြင်မှုခြင်းနဲ့အကြောင်းပြောတာကြောင့် Lira ကလှမ်းခေါ်ပါတယ်ဒါပေမဲ့ Lira ရဲ့တာကကောင်းကောင်းမတုံ့ပြန်တာကြောင့် Lira ကစိတ်တူပြီးအပေါ်ကိုတက်ပြီးထိုးလိုက်ပါတယ်အဲ့လိုနဲ့ပဲတရက်မှာတော့အသီးရွက်တွေရောင်းတဲ့ Alicia စီကိုနှစ်တငယ်လေး Fanlan ရောက်လာပါတယ်ပြီးတော့ Shamu ကုံတွေကိုလိုချင်တဲ့အကြောင်းလည်းပြောလာပါတယ်အဲ့ဒီပြင် Fanlan က Alicia ကိုတွေ့ရဖို့စောင့်နေကြတယ်လို့လည်းပြောလာတာပေါ့ဒီစကားကိုကြားလိုက်တဲ့အခါမှာတော့ Viola က Fanlan ကိုရမ်းပြုဖို့လုပ်ပါတယ် Alicia ကဝင်တားလိုက်မှသာလက်လျှော့လိုက်တာပါပြီးတော့ Viola ကသူ6နှစ်လောက်တုန်းက Fanlan ကငါ့ကိုအဖေလို့ခေါ်လို့ရတယ်လို့ပြောပူပါတယ်အဲ့ဒီကလေးကနေအခုဒီ Viola က Fanlan ကိုမချိမချမ်းဖြစ်နေတာပါ Viola ဘက်ကလည်း Fanlan ကိုဘာကြောင့်မုန်းတယ်လဲဆိုတာကိုသိရတဲ့ခါမှာတော့ Alicia ဟာသူဟာ Fanlan ကိုမောင်လေးတရားလို့သဘောထားတာကြောင့်နောက်တစ်ခါဒီလိုမလုပ်ဖို့ Viola ကိုပြောလာပါတယ် Alicia ကဒီစကားကိုတမန်နေနဲ့ပြောလိုက်ပြီးမှ Fanlan အတွက်ကတော့ဓာတ်နဲ့ထိုးသလိုခံလိုက်ရတယ်လို့ပါရုပ်တည်း Alicia က Fanlan ငငယ်တုန်းကအရင်တည်းရဲ့ကြောက်တာကြောင့်အတူတူလမ်းလျှောက်ပေးခဲ့ရတဲ့အကြောင်းမှပြောလာပါတယ်ဒီစကားကိုကြားရတဲ့ Viola ကတော့ Fanlan ကိုလှောင်တာပေါ့ခဏကြာတဲ့ခါမှာတော့ Alicia ကသူ့ထဲထားတဲ့လက်ဖေးကို Fanlan စီချပေးဖို့အတွက် Viola ကိုပြောလိုက်ပါတယ်ဒီက Viola ကလက်ဖေးခွက်ထဲကိုလက်ကြီးနှိုက်ပြီးခြားပေးလိုက်ပါတယ်။ဒါကြောင့် Alicia ကအောင်းကောင်းလာပြီးအစ်စ်ဖြော်ပေးဖို့ပြောတာပေါ့။ဒီချိန်ကြောက်စရာအပြုံကိုမျက်နှာပေါ်တင်လိုက်တဲ့ Viola ကိုကြည့်ပြီးဒါကအစီအစဉ်ရဲ့တပိုင်းဆိုတာကို Fan နဲ့တယောက်သဘောပေါက်သွားခဲ့ပါတယ်။ဒါပေမဲ့ Viola ကအစီအစဉ်က Alicia ဖြော်တဲ့လက်ဖေးကို Fan နဲ့မတောက်စီဖို့အတွက်သာဖြစ်ပါတယ်။အဲ့လိုနဲ့ပြန်ကန်ဒီမှာတော့ Alicia ကသူ့စီကအမြဲတမ်းဝဲတဲ့အတွက်ကျေးဇူးတင်တဲ့အကြောင်းပြောလိုက်တာပေါ့အဲ့ဒီနောက်တော့ Fanlan ဟာ Alicia ကိုဖွင့်ပြဖို့ကြိုးစားပါတယ်ဒါကြောင့်သူ့ကို Alicia အာယုံဆိုင်လာအောင်ကျွန်တော်လက်တွေပန်းကော်ပြီးဖြစ်သွားရင်ဘယ်လိုလုပ်မလဲလို့မေးလိုက်တာပေါ့ဒီအချိန် Fanlan ကအမှန်ကန်ပြောဖို့လုပ်ပြီးမှလည်း Alicia က Fanlan တခုခုဖြစ်နေပြီလို့ထင်တာကြောင့်အားရှိသွားအောင်ကိတ်မုတ်ကြွေးဖို့ယူလာခဲ့ပါတယ်အဲ့ဒီအချိန် Viola ကတော့နင်းကြိုးစားနေလို့အခွင့်ရရမှာဟုတ်တာကြောင့်ဒီတိုင်းလှုပ်ပေးထားမယ်လို့ပြောလာခဲ့တာပေါ့ဒီစကားအကြောင်းပဲ Fanlan စိတ်တူသွားပြီးတခုခုတုံ့ပြန်ဖို့လုပ်တော့မှာပဲ Phoenix က Fanlan ကိုဝင်ပြီးစော်သွားခဲ့ပါတယ်အဲ့လိုနဲ့ပဲ Alicia ပြန်ရောက်လာတဲ့အခါမှာတော့ Fanlan ရဲ့ကောင်က Phoenix ရဲ့ပါဇက်ထဲရောက်နေတာကိုတွေ့ရပါတယ် Phoenix က Fanlan ရဲ့ကောင်ကိုပြန်ထုတ်ပေးပြီးတဲ့နောက်မှာတော့ဒါဟာရင်းနှီးတဲ့သူတွေအချင်းချင်းနှုတ်ဆက်တဲ့ပုံစံဖြစ်တဲ့အကြောင်းရှင်းပြတာပေါ့ပြန်ကန်ဒီမှာတော့ Alicia ဟာ Fanlan ကိုတေချာတောင်းပန်လိုက်ပါတယ် Fanlan ကလည်း Viola ရဲ့အချင်းစရိုက်ကိုဟိုးရင်တွေကတီးတာကြောင့်အဖြစ်မမြင်တဲ့အကြောင်းပြောပါတယ်ဒီခါမှာတော့ Alicia ဟာလည်းဝမ်းသာဝါပြီး Viola ကိုစောင့်ရှောက်ပေးပါအောင်လို့ပြောလိုက်တာပေါ့ Fanlan တယောက် Alicia ကိုနှုတ်ဆက်ပြီးပြီးချင်းမှာပဲ game တစ်ခုပြင်ဆင်ထားတဲ့ Viola ကိုတွေ့ရပါတယ် Fanlan ကပြေးဖို့လုပ်ပြီးမှ Viola ကဖမ်းလိုက်ပြီးငရှင်ဖမ်းကိန်းကိုဆော့ဖို့ပြောတာပေါ့ပြီးတော့ Fanlan စိတ်ဝင်စားလာအောင်နိုင် Alicia ရဲ့တပုံပေးမယ်လို့ပြောလာပါတယ်ဒီလိုနဲ့ Fanlan ဟာအာချိုးမှန်တတ်တဲ့ငရှင်တွေကိုစားပြီးဖမ်းတာပေါ့ဒါပေမဲ့လည်းတကောင်းမှမမိပါဘူးအဲ့ဒီအချိန်ရုတ်တရက်အလဲကအပေါက်ကြီးကြီးတစ်ခုကလင်းလာပါတယ်ဒီက Viola ကဒီငရှင်ကြီးကိုဖမ်းမိတာနဲ့တမ်းပြီးနိုင်မှာဖြစ်တဲ့အကြောင်းပြောတာပေါ့ဒါကြောင့် Fanlan ကလည်းအာနဲ့ဆွဲဖမ်းလိုက်ပါတယ်ဒါပေမဲ့လည်းငရှင်ကြီးကအာရန်တန်တာကြောင့် Fanlan ကိုပြန်ဆွဲနေပါတယ်အနီနာကိုရောက်လာတဲ့အခါမှာတော့ Fanlan ကသူ့နိုင်ပြီလို့ယုံကြည်လိုက်ပြီးအာနဲ့ဆွဲတင်လိုက်ပါတယ် Fanlan ရဲ့စူးစမ်းမှုကလည်းအောင်မြင်သွားပါတယ်ဒါပေမဲ့သူဖမ်းလိုက်တာကငရှင်မဟုတ်ဘဲ Phoenix ကြီးသာဖြစ်တာကြောင့်အနိုင်မရခဲ့ပါဘူး
ဒီခါမှာတော့ Fanaha Fayola ဟာအနိုင်ကျင့်ကျင်လို့တသက်စီစဉ်လာတာဖြစ်တဲ့ကြောင်းသဘောပေါက်ရင်လည်းဒီဇလန်လေးရဲ့ပထမပိုင်းလေးကဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ။